အားလုံးမင်္ဂလာပါ။ Super Lot Channel လေးကနေပြောကြည့်ဆိုလိုက်ပါတယ်ဒီတစ်ခါဝသားကျုံဆိုင်တို့လေးကိုပြပြပေးသားမှာပါ။အရေးဥဆုံးဝသားတဲ့ကိုဒါအချုံမုတ်တရုံငံပြရဲ့အနောက်ပြီးတော့ရင်တော့ပြီးတော့ရင်တော့ငားငံပြရဲ့ထည့်ပြီးတော့တမအောင်နေလိုက်မယ်။ဆိုတော့ဝတ်သား55ချက်သာအသုံးပြုထားပါအဲ့ဒီတော့ခြင်းလေးရတဲ့နေတော့လေးပြီးရင်တော့ကျွတ်တော်ပြတမွာကျွတ်တော်နေတူကိုဆိုတော့နုံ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 ဆင်လိုက်ပါမယ်ပြီးတိုင်းတော့မျိုးစုံနဲ့ထည့်ပြီးတော့ကျင်ညာတော့အောင်ထားလိုက်ပါမယ်ကျမဆိုင်ကိုပေါ့နော်ဈေးတရနဲ့ဆိုတစည်းဝယ်ထားတစည်းမှာသုံးပင်လာပြီးပါတယ်ပေါ့နော်အဲ့ဒါလေးကိုသူကအရင်အချိန်မစားချင်တဲ့အတွက်ကိုပေါ့နော်ရေးဆေးပြီးရေးညှိလိုက်တယ်ချင်းချင်းလေးတက်တဲ့သူကတော့နည်းနည်းရေးဆေးပြီးတော့ခလီပြီးချလိုက်ရုံပဲပေါ့နော်အဲဆိုတော့ညှစ်ပြီးတော့သူ့ကိုအနေတော်လေးလှိဖြတ်လိုက်ပါမယ်အလုပ်စံနေကြတာပဲဆိုလို့ရှိရင်တော့ဇွန်နေတို့ဒီဒဲဦးကိုပို့ပေးတယ်ဈေးထည့်တယ်ဈေးပူလာပြီဆိုလို့ရှိရင်နည်းနည်းမုံလေးနဲ့ထည့်လိုက်တယ်ပေါ့နော်ထည့်ပြီးတော့သူ့ကိုနည်းနည်းလေးငွေပေးလိုက်ပါတယ်ဆိုတော့နနွေအနှံ့လေးနည်းနည်းပျောက်သွားပြီဆိုတဲ့အခါကျမှဆွဆွတော့ထောင်းထားတယ်ကျက်တော်နေကျက်တော်သူချင်းပေါ့နော်အဲ့အရာကိုထည့်ပြီးတော့စီစက်လိုက်တယ်မိကုံးတွေကအရန်ထတော့သိမမြင်အောင်ဖြစ်သွားလို့ရှိရင်တောင်းမှန်ပါတယ်ပြီးတော့လေသူမီးပွင့်မှုမေ့နေပေါ့နော်ထက်တဲ့အချိန်မှာအဲ့ဒီတွေနည်းနည်းဗီဒီယိုလေးအရှိပိုင်းမှာပေါင်နေရေပေါ့နော်ကျတော်နံလေးတွေသိလာပြီးစနင်းနံလေးပျောက်သွားပြီဆိုလို့ရှိရင်တော့စနင်းတော့ကစစတော့ကနှက်ထားတဲ့ဝသားလေးတွေကိုထည့်လိုက်ပါတယ်ထည့်ပြီးတော့သူ့မှွေလိုက်တယ်ပေါ့နော်မှွေလိုက်တယ်ပြီးတော့သူနည်းနည်းတင်းတင်းလေးဖြစ်တဲ့အနေထားလို့ဆိုတော့မှွေပြီးတော့ချလိုက်ပါတယ်ပြတဲ့နော်ငွေကောင်းလေးဖြူရယ်ငွေကောင်းလေးဖြူပြီးတော့ဆိုတော့မှွေလိုက်တယ်ပေါ့နော်အဲ့ချိန်မှာလေအနံလေးကလုံးဝတင်းမှွေပြီးတော့ရမ်းစားပြပြတေးကြပြလေးဖြစ်သွားပါတယ်ပြီးတော့နော်ဆိုတော့ရေလေးနည်းနည်းလေးထည့်ပြီးတော့မှွေပါမယ်မင်းနဲ့30လောက်เนาะဒါမှမင်းနဲ့20လောက်ပေါ့เนาะသူအဖုံးလေးအုပ်ပြီးတော့တေးထားပေးရမှာပဲဖြစ်ပါတယ်ပြတဲ့နော်ဇနင်းတို့ကအဖုံးလေးကိုဖွင့်ကြည့်ပြီးတော့အဲဝေမယ်ပေါ့နော်ဝေပြီးတော့အသားလေးနူးနူးကြည့်မယ်တကယ်လို့မနူးသေးဘူးရေကလည်းနက်နက်ခမ်းနေပြီဆိုလို့ရှိရင်ရေလေးကိုထထည့်မယ်အဲ့ဒီလိုနည်းနဲ့ပဲဇနင်းတို့ချက်သွားမှာပဲဖြစ်ပါတယ်အဲ့တော့အခုသူတို့ဒီဝသားလေးရတယ်ကိုကြိုက်တဲ့အနေထားရောက်ပြီပေါ့နော်နူးီဆိုတဲ့အခါကျတော့ရှင်တော့ဇွန်းနဲ့တို့လှီးဖြတ်ထားတဲ့ကြက်မဆိုင်အတွက်ကလေးတွေကိုထည့်လိုက်ပါမယ်ထည့်ပြီးတော့သူခဏလောက်ချက်လိုက်မယ်ပေါ့နော်အဲ့ချိန်မှာသူဒီမှာဗီဒီယိုမှာပေါ့နော်ဒီမရိုက်ဖြစ်လိုက်ဘူးပေါ့နော်အပေါက်ငန်လေးကြီးကြီးပေါ့နော်နည်းနည်းချက်ပြီးအခါကျတော့အပေါက်ငန်လေးကြီးကြီးမယ်တကယ်လို့ကိုက
อ๋อป้อนี่ดิกูเห็นอ่ะป้อนี่ดิให้สรุปเช่นเนาะสรุปงานงานใหญ่แต่ว่าเกมงานใหญ่ป่ะเนาะไอ้อะไรกูต้มไปบาซ่าတော့สนิทแท้ไม่ต้มป่ะเนาะไอ้ถ้าส่วนถ้าส่วนสุขก็ดีมาส่วนเห็นถ้าอเชนน่ะเราใต้ไม่ป่าวป่ะเนาะอะกูสรุปเช่นน่ะถ้ามีทุ่งไล่ได้เฉยมากาละอะไรดีป่ะเนาะโอเคป่ะถ้าส่วนน้องเสียวิดีโอนี้ดีมาไว้ส่งต่อต่อไปเช่นกูส่งนี้ที่ชื่อไปด้วยอารมณ์กูเจซุญาให้ได้มาเช่น